အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။နောက် Champion ပြည်သက်တဲ့အားလုံးလည်းမင်္ဂလာပါ။ဒါနေ့စဉ်တက်ဆက်ပေးနေတဲ့နောက်ဆုံးရအကစားသတင်းပတ်ကိုကြည့်ရင်ဘာဆိုနာအသင်းကတော့2000ခုနှစ်နောက်ပိုင်းမှာပထမဆုံးဂျိန် Champion League ရှုံးထွက်အဆင့်ကိုမတက်နိုင်ဘဲနဲ့ Europa League ပေါ့အရင်ကတော့ UEFA Cup ပေါ့ဗျာ။အခုတော့ Europa League ပြိုင်ပွဲကိုဆင်းသွားရတယ်။ဘာဆိုနာကအုပ်စုနောက်ဆုံးပွဲမှာ Bayern Munich ကို3ခုပြည့်နဲ့ရှုံးသွားတဲ့အချိန်တစ်ဖက်ကဘန်ဖီကာကအိမ်ကွင်းမှာဒီမိုကိကိုနိုင်သွားတဲ့အတွက်ဘာဆိုနာကအုပ်စုတတိယဖြစ်ပြီးတော့ယူရိုပါလိကိုဆင်းသွားတယ်။ဘိုင်ယန်ကတော့ဘာဆိုနာကိုနှစ်ကျော်စလုံး3ခုပြည့်နဲ့နိုင်ခဲ့သလိုဒါဘိုင်ယန်ကလီဗာပူးအိုက်အက်စ်တို့နဲ့အတူချန်ပီယံလိရဲ့အုပ်စုပွဲစဉ်တိုင်းကိုအနိုင်ရပြီး16မှတ်နဲ့နောက်ဆုံးဆင့်ကိုတက်လာခဲ့တာလည်းဖြစ်တယ်။တစ်ဖက်မှာဒီချယ်ဆီအသင်းကလည်းဒါတတော်ကိုစိတ်ပြည့်စရာဖြစ်သွားတယ်။ဒါအဝေးကွင်းဇန်နစ်ကွင်းမှာ3ခု2ခုနဲ့နိုင်နေပြီးတော့မှ94မိနစ်မှာပြီးရတဲ့နောက်ကျ6ကြောင်းပဲချယ်ဆီလက်အုပ်စုတတိယဖြစ်သွားတယ်ချယ်ဆီအနေနဲ့အမှန်တိုင်းပြောရင်ဒါဒီပွဲမှာအပြောင်းအလဲတွေအများကြီးနဲ့ခက်ခက်ခဲခဲကန်ခဲ့ပြီးတော့မှဒါတီမိုဗာနာနှစ်ကိုလူခါကူတကူသွင်းခဲ့ပေမဲ့လည်းခန်းစစ်ပိုင်းအာရုံမှုတွေနဲ့နောက်ဆုံးမိနစ်မှာပြီးရတဲ့သွင်းကိုကချယ်ဆီကိုအုပ်စုတတိယဖြစ်တယ်ဂျူဗန်တက်စ်နိုင်တော့ဂျူဗန်တက်စ်ကအုပ်စုပထမဖြစ်သွားတယ်ဆိုတော့ချန်ပီယံလိဒါကစားခဲ့တဲ့ပွဲတွေပြီးမှဒါဘယ်လိုပြောမလဲမန်ချက်စတာယူနိုက်တက်ကအင်ကွင်းမှာတည်ကျသွားတယ်ဒါပေမဲ့ United ကအိုးစုပထမပဲဖြစ်ပြီးတော့ Atlanta ဘွဲကတော့စီးနင်းနေထူတဲ့ကြာဆင်ခဲ့လို့ Villarreal နဲ့ဘွဲကိုဒါကြာသပိတ်နေမှာပြန်ကန်ဖို့ဆုံးဖြတ်ခဲ့တယ်ဆိုတော့ဒါလက်ရှိအနေထားပေါ့ Bayern Munich ရဲ့တိုက်စစ်မှုဒါ Thomas Muller က Barcelona ဘက်ကိုဂိုးသွင်းနိုင်ခဲ့တဲ့အတွက်သူဟာ Barcelona ကို9ဂိုးမြောက်သွင်းနိုင်ခဲ့သလို Champions League မှာလည်းသွင်းဂိုး50ပြည့်သွားခဲ့တယ် Barcelona ရဲ့နီးပြား Javi Hernandez ကတော့ဘာဆိုနာလိုအသင်းမျိုးဟာယူရိုပါလိလိုပြိုင်ပွဲမျိုးမှာမရှိသင့်ဘဲချန်ပီယံလိပြိုင်ပွဲမှာရှိသင့်တယ်လို့ဆိုခဲ့ပြီးတော့သူတို့အသင်းဟာလက်ရှိအခြေအနေကနေအပြောင်းအလဲအလှည့်ပြောင်းအဖြစ်ရာသီမှာအကောင်းဆုံးဆွမ်းဆောင်နိုင်လိမ့်မယ်လို့သူကယုံကြည်လျက်ရှိတယ်။လက်ရှိမှာတော့အန်တိုနီယိုကွန်တီရဲ့ Tottenham Hotspur ကလည်းယူရိုပါ Conference League ကံပိုးပွဲပြတ်သွားပြီးအဓိကကစပါမှာကိုဗစ်ဖြစ်တဲ့ကစားမကတော်တော်ကိုများသလိုကစားမအင်အားလည်းဒါမရှိတော့သလိုဝန်ထမ်းတွေလည်းကိုဗစ်ဖြစ်နေတဲ့အတွက်ထော်တနမ်ရဲ့ယူရိုပါကွန်ဖရင့်လိဂ်ကိုပွဲရွှေ့သွားခဲ့တယ်။တစ်ဖက်မှာလည်းထော်တနမ်ဟော့စပါနဲ့ဘန်လီနဲ့ဘရိုက်တန်နဲ့ကမ်မစ်ဒီတစ်ဖက်ကမ်မစ်ပွဲပါပွဲရွှေ့ရဖို့ရှိတယ်။မန်ချက်စတာယူနိုက်တက်အသင်းကဒီနေ့ဒါဗီလာဒီရန်ပွိုင်းနဲ့တေးကြတဲ့ပွဲမှာဒုတိယပိုင်းမှာဒိန်းဟန်ဒါဆင်စာဝင်ကစားတဲ့အသက်35နှစ်ပဲရှိတဲ့ကိုသမားထွန်ဟီဒန်အတွက်တော့တကယ့်ကိုမှတ်တမ်းကောင်းပိုင်ဆိုင်ခဲ့တယ်။အဲ့ပွဲမှာထွန်ဟီဒန်ကဒါအသက်35နှစ်238ရက်နဲ့ဒါချန်ပီယံလိမှာပထမဆုံးကြိမ်ဝင်ခွင့်ရတယ်။2002ခုနှစ်တုန်းကယူနိုက်တက်ကိုပြောင်းခဲ့ပြီးတော့ဒေဗျူစီနီယာဒေဗျူကစားခွင့်ရရှိခဲ့တယ်။နောက်2021မှာပြန်ပြောင်းလာပြီးတော့သူဟာချန်ပီယံလိပြိုင်ပွဲကိုကစားခွင့်ရဖို့အချိန်တော်ကြာစောင့်ခဲ့ရင်တော့မှဒါ2021ခုနှစ်အသက်35နှစ်238နှစ်အရွယ်နဲ့ချန်ပီယံလိမှာပွဲတက်ခွင့်ရတယ်။အဲ့ပွဲမှာမန်ချက်စတာယူနိုက်တက်ကဆာဗေ့ချ်ပေါ့ရော်ဗီဆာဗေ့ချ်ကဒီရင်းနှုန်းကဒယ်ဗီနဲ့ဝေးစ်ကွင်းနဲ့ကစားမဟောင်းRobbie Savage ရဲ့တားဖြစ်သူလဲဝင်ကန်ပြစ်ပြီးတော့သူလဲဒါမှတ်တမ်းကောင်းကိုပိုင်ဆိုင်ခဲ့တယ်ဒါလက်ရှိမှာတော့ဒါ Everton ရဲ့နောက်ခံလူ Zuma ကဒါတကောက်ကျိုးဒဏ်ရာကြောင့်12ပတ်လောက်နားရဖို့ရှိလို့တစ်ဖက်မှာလဲ Leeds United ဘက်မှာလဲ Calvin Phillips ကလဲတကောက်ကျိုးဒဏ်ရာကြောင့်2လတော့လွဲချော်ပွဲရှိနေတယ် United ရဲ့ကိုယ်တော် Dean Henderson ကလက်ရှိမှာ IS အသင်းကိုအငားနဲ့ပြောင်းရွှေ့ကစားဖို့တော်တော်လေးကိုနှီးစက်နေလို့ IS ကလည်းသူတို့ရဲ့အားကစား Rider Overmars ကိုတက်တန်းတူထားလို့နှီးပြဒီထန်ခါကိုလည်းတက်တန်းတူဖို့လုပ်နေတယ်ပြည့်ရှိအသင်းကတော့လက်ရှိမှာ Zinedine Zidane နဲ့ဆွေးနွေးမှုတွေတော်တော်လေးနှီးစက်နေပြီးတော့ Zidane ကိုအမြန်ဆုံးခန့်နိုင်ဖို့ကြိုးပမ်းနေတယ်ဒါပေမဲ့ Mauricio Pochettino ရဲ့အလားအလာကိုလည်းစောင့်ကြည့်နေသဖြင့်လို့ရာသီကုန်မှလည်း Zidane ရဲ့အပြောင်းရွှေ့ Pochettino အပြောင်းလဲဖြစ်လာနိုင်တယ်ဆိုတဲ့သတင်းတွေလည်းရှိတယ်နောက်တစ်ခုကတော့ဒါလီဗာပူးအသင်းကလက်ရှိမှာဆာဒီယိုမာနေရောမိုဆာလက်တို့နှစ်ယောက်ရဲ့စာချုပ်ကိစ္စကိုအသင်းတောင်းရှိသူတွေအနေနဲ့အမြန်ဆုံးပြီးပြတ်ဖို့ဒါသူတိုက်တွန်းလိုက်တယ်။ဘာကြောင့်လဲဆိုတော့စာချုပ်တက်တန်းကကစားမတွေရဲ့စိတ်ပိုင်းဆိုင်ရာနဲ့အသင်းပေါ်အာရုံစူးစိုက်နိုင်မှုနေပါမှုရှိသွားနိုင်တဲ့အတွက်ဒါကလော့ကိုတိုင်က request လုပ်လိုက်တယ်။တစ်ဖက်မှာချယ်ဆီဆိုရင်အဲ့စာချုပ်ကိစ္စတွေနဲ့ပဲတော်တော်လေးပြာများနေတယ်။ရူဒီကာဆိုရင်ရယ်မက်ဒရစ်ကိုပြောင်းဖို့တော်တော်လေးနှိမ့်ဆက်သွားပြီ။ဒါဒီယာဂိုဆီလ်ဗာရဲ့စာချုပ်လည်းမတိကျသေးတဲ့အခြေဒါခရစ်ရှင်ဆင်လည်းဟိုလိုလိုဒီလိုလိုစီဇာအစကရီတာကလည်းဘာဆိုနာနဲ့အပြီးသက်ပြောင်းရွှေ့မဲ့အကြောင်းအရာတွေကိုဆွေးနွေးနေတယ်ဆိုတော့ချယ်ဆီဘက်ကလည်းဒီလိုအခြေအနေရှိတဲ့အချိန်မှာချယ်ဆီကိုယ်တိုင်ကလည်းတော်တော်လေးကိုစဉ်းစားရကြက်နေပြီးတော့အခြေအနေတစ်ခုကိုဒါစဉ်းစားနေရတယ်လို့ဖော်ပြထားတာလည်းရှိတယ်မန်စီးတီးအနေနဲ့အခုလောလောဆယ်မှာသူတို့အနေနဲ့
တိုက်စစ်မှုတယောက်ကိုခေါ်ဖို့လုပ်ပေမဲ့သူတို့လိုချင်တဲ့တိုက်စစ်မှုကအခုစောင်းရာသီမှာထက်နွေရာသီမှာပဲရဖို့ရှိတယ်အဲ့ဒါကအက်တလတီကိုမတ်တွေးရဲ့တိုက်စစ်မှုဂျောင်ဖီလစ်ပေဒီစားမလေးကိုသူတို့သဘောကျတယ်ခေါ်လဲခေါ်ချင်တယ်ခတ်တာကတီကိုကလည်းအခုလောလောဆယ်မှာထွက်ခွာခွင့်ပေးမှာမဟုတ်တဲ့အတွက်ကြောင့်ဒီကစားမကိုသူတို့ဘက်ကအတိုက်အတာတစ်ခုထိစောင့်ရမယ်မန်ချက်စတာစီးတီးကတော့ဒါစောင့်ရသေးတော့ထိစောင့်ပြီးတော့မှခေါ်ချင်တယ်လို့လည်းဖော်ပြထားတာလည်းရှိတယ်ဒါလက်ရှိအနေထားရတော့ဒါဘယ်လိုပြောမလဲဒါဘာဆိုနာသင်းဆိုရင်မန်ချက်စတာယူနိုက်တက်ရဲ့တိုက်စင်မှုအက်ဒဆင်ကဗာနီကိုခေါ်ယူဖို့လုပ်နေပြီးတော့ဒီကစားကဗာနီကိုယ်တိုင်ကလည်းအသေးပြောင်းရွှေ့ဖွယ်ရှိတယ်ဆိုပြီးတော့ဖော်ပြထားတာလည်းရှိတယ်PSG နေနဲ့လက်ရှိမှာသူတို့ရဲ့ကွင်းလေကစားမှာ Genie Wijnaldum ကိုအငားချဖို့လုပ်နေတယ်။ Wijnaldum ကိုလိုချင်တဲ့အသင်းထဲမှာ Arsenal အသင်းလည်းပါတယ်၊ Newcastle လည်းပါတယ်။ Arsenal ကတော့ယာတီကုန်ထိအငားနဲ့6လခေါ်ပြီးမှအပြီးသက်ခေါ်ယူခြင်းလို့ဒါ Newcastle လည်းပြန်ခေါ်ခြင်းနဲ့ Everton ဆိုရင်ဒါ Juventus ရဲ့ကွင်းလေကစားမှာ Aaron Ramsey ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်တော့မှဖြစ်ပြီးတော့ဒါလက်ရှိအနေထားအရဒါဘယ်လိုပြောမလဲဒါ Ramsey ကို Juventus ကစာချုပ်တဲ့နဲ့ထွက်ခွာခွင့်ပေးသွားနိုင်ဖို့စဉ်းစားထားတဲ့အတွက်ကြောင့်ဒါစောင့်ကြည့်လျက်ရှိတယ်။ဒါလက်ရှိအနေထားရ Juventus အနေနဲ့ဒါလာဇာမြားရဲ့ကစားမတွေကိုသူတို့ဘက်ကရှင်းထုတ်နေတာလည်းဖြစ်တယ်။ Chelsea ကတော့ပြီးခဲ့တဲ့ရက်ပိုင်းက Fenerbahce နောက်ခံလူကိုသဘောတူညီမှုရတယ်ဆိုတဲ့သတင်းတွေကိုဒါ Fabrizio ကပြန်ပြီးတော့ညင်ထားတယ်။အဓိကက Fabrizio ဆိုထားတာက Attila Zalai ဆိုတဲ့ကစားမကို Chelsea ဘက်ကခေါ်ယူဖို့ကြိုးပမ်းတာတော့မှန်တယ်ဒါပေမဲ့အခုချိန်ထိတရားဝင်ကမ်းလှမ်းထားခြင်းမရှိဘူးလို့ဆိုလိုက်တယ်ဒါ Hungary နီးပြားကတော့သူတို့ကစားမက Chelsea ကို Euro 30နဲ့ပြောင်းတယ်ဆိုတဲ့သဘောတူညီမှုရတယ်လို့ဖော်ပြထားပေမဲ့ Fenerbahce ကညင်ထားလို့နှစ်ဖက်ကြားမှာအခုချိန်ထိဘာမှဆွေးနွေးမှုမရှိသေးဘူးလို့လည်းဆိုထားတယ်ဒါက Croatia အသင်းကလည်းသူတို့ရဲ့လေဝေးစင်နီးပြားဒါလစ်ကိုတက်တန်းတိုးလိုက်တယ်ဒါဒါလစ်က Croatia အတွက်ဒါ2018တုန်းကယူရိုဒီကမ္ဘာဖလားပူလပွဲပို့ထားသလိုသူ့ကို2024ထိစာချုပ်တက်တန်းတိုးလိုက်ပြီဖြစ်ပါတယ်ဘိုင်းမြူနစ်အသင်းကလည်းသူတို့ရဲ့အဓိကတိုက်စစ်မှုလေဗန်ဒေါစကီကိုတက်တန်းတိုးဖို့လုပ်နေတယ်လေဗန်ဒေါစကီက2023မှာတက်တန်းကုန်မယ်ဒါပေမဲ့သူကိုယ်တိုင်ကအသင်းကထွက်ခွာပြီးတော့ဒီစင်ခေါ်မှုအစ်တစ်တွေကိုရင်ဆိုင်ခြင်းနဲ့လို့ဆိုထားပေမဲ့လည်းကလပ်သင်းကတော့သူ့ကိုစာချုပ်တစ်ချုပ်ဆိုဖို့ကပြုလုပ်နေတယ်ဒါဘရစ်ရှ်ဒော့မန်ရဲ့ဒါဒီဟာလန်ကလည်းအခုလောလောဆယ်မှာမန်ချက်စတာစီးတီးတစ်ဖက်ကဒီမန်ချက်စတာယူနိုက်တက်နဲ့ထိပ်တန်းကလပ်တွေရဲ့သတင်းတွေမှာရှိပေမဲ့ဒေါ့မန်ကလည်းဟာလန်ရဲ့အနာဂတ်ကိုဆုံးဖြတ်ဖို့သူတို့ဘက်ကနွေရာသီမှာရိုကြီးစာချုပ်နဲ့ထွက်ခွာခွင့်မပေးရတော့တက်တန်းတိုးဖို့ကိုပဲလုပ်နေတယ်အာစနယ်ဆိုရင်အခုချိန်ထိဒူဆန်ဗလာဟိုဗစ်ကိုလုံးဝလက်မလျှော့သေးဘူးလို့လည်းဆိုထားတာလည်းတွေ့သလိုတချို့ report တွေမှာဆိုရင်သူ့ကိုခေါ်ယူနိုင်ဖို့ဒါအချိန်ဟိုမြင့်ကြိုးပမ်းနေစေဖြစ်တယ်ဒါပေမဲ့ခတ်တာကသူ့ရဲ့ရိုကြီးစာချုပ်ကပေါင်68တန်းထိရှိတယ်ဒါ Chelsea ဆိုရင်ဒီတစ်ပတ်မှာဒီ Kovac Matthew Kovacic ကလည်း COVID ဖြစ်နေတဲ့ Angolo Kanté ရော Jorginho ရော၃ယောက်စလုံးမပါဘဲနဲ့ပေါ်ထွက်ရပဲရှိတယ် Chelsea ကဟိုတနေ့ကကွင်းလေပိုင်းအာနယ်မူကြောင်းဒါဒီဇန်နီကိုတည်ကြခဲ့တယ်လို့ Reece James ကိုအဲ့နေရာမှာတုံးခဲ့ပေမဲ့လေဒါနီးပြအနေနဲ့ဒါအပန်တိုင်းပြောသူဝင်ခံခဲ့တာက Leeds United နဲ့ကံမပွဲကိုပါပူအာယုံစိုက်ခဲ့မိတယ်လို့သူဝင်ခံခဲ့ပြီးတော့ဇန်နီနဲ့ပွဲမှာလူအပြောင်းလဲတွေအများကြီးလုပ်ခဲ့တယ်လို့လည်းဆိုခဲ့တယ်ဒါလက်ရှိစိတ်ဝင်စားစရာအားကစားသမီးတွေကိုတင်ဆက်ပြီးတော့ဘာအလုပ်ကိုကျေးဇူးတင်ပါတယ်ဒါဆက်ပြီးတော့လေဒါအခု Champion League ကအခု Atlanta ပွဲပွဲရွှေ့သွားတော့သူတို့ကြာပေးနေမှာကံမယ်ကနေ့အခါအနိုင်ရတဲ့အခါတက်လာလို့ရှိရင်တော့ဒါချန်ပီယံလိရဲ့အိုးစုဖြစ်နိုင်ခြင်းအသင်းတွေကိုကျွန်တော်တို့တွေ့ရမှာပေါ့အခုထော့တန်ဆိုရင်ဒါယူရိုပါကွန်ဖရင့်လိကိုလည်းသူတို့ဘက်ကထပ်ပြီးတော့ပွဲရွှေ့ထားတယ်ဒါလက်လောနေထားရကျွန်တော်တို့ကြည့်တဲ့အခါမှာအခုလောလောဆယ်မှာမန်ချက်စတာစီးတီးပဲရစ်စိန်ဂျမိန်လီဗာပူးအက်တလက်တီကိုအိုင်အက်စ်ပိုတင်ရယ်မက်ဒရစ်အင်တာမီလန်ဘိုင်ယန်ဘန်ဖီကာမန်ချက်စတာယူနိုက်တက်ကအတ္လန်တာဗီလာရီယယ်တို့ကအိုဆူဒုတိယဖြစ်ဖို့ရှိပြီးတော့လိုင်လီနဲ့ဆာ့ဘတ်ဂျူဗန်တက်စ်ကချယ်ဆီနဲ့အသီးသီးအိုဆူစီတက်သွားကြတာပါအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရပါ